ရှိသိသိဝါလာရှိသိသိသိဝါဝါဦးတကယ်ရလဲမနေ့တော့မစီးမေးဘူးလေစီးပေးမလားဒီနေ့စီးဝါလာစီးပြီးတော့ငါတို့စဉ်းစားရအောင်လို့ငါတို့စဉ်းစားရအောင်မနေ့ကငါမစီးပြီးတော့ငါမစဉ်းစားလိုက်ဘူးဟုတ်တယ်မလားဟုတ်ပြီ ရှိသိသိပြီတော့ရှိသိသိသိရှိသိသိโอเคလောက်ပဲဦးတော့โอเคမနေတော့တော့တယောက်โอเคပဲဒါမဲ့ဒီနေ့တယောက်ပြန်ရွေးမယ်တော့ကြောက်စရာဒိုင်းပဲလေတော့ကန်စားမဲနိုင်တယ်လို့ပဲရှိသိသိရှိသိโอเคပဲတော့โอเคပဲနေပြီတော့ကျန်တာတွေပါမနေနဲ့โอเคโอเคโอเคเนาะမရှိโอเคတွေပဲတက်တယ်เนาะရရုပ်โอเคဆိုရပြီเนาะကိုရု ရှိโอเคပဲတက်တယ်เนาะရရုပ်โอเคဆောင်မနော်အာပီတီတဲ့ပီတီမန်းလေးတဲ့ပြောင်းလေးခုနှစ်သိန်းမရဘူးတဲ့ဗျို့ဒါဆိုရင်ကြည်ရတယ်ကြံနေရတယ် ကိုကြီးကသုံးသိန်းစီးပေးပါဆိုတော့ကျွန်တော်နှစ်ခွဲပဲကြိုက်တာပါစင်းနေတယ်ပါနေတဲ့ဆိုသုံးသိန်းပြီးစီးလေနော်အမျိုးသုံးသိန်းမကြိုက်လို့ပါငါကိုတော့ငါကိုတော့အမြတ်နဲ့မှာဆိုးလို့ပြောပါလားဟုတ်ပါဘူးဗျာဟုတ်ပါဘူးဗျာကျွန်တော်ကစုံမလေးတွေပါတယ်ဒီကောင်ရှစ်သိန်းစီးွားလိုက်တော့ကျွန်တော်အများကြီးတက်ပြီးလို့မရတော့ဘူး ဟမ်ဟိုကဆယ်ရောက်တော့စီးကနေအဲ့လိုပဲကျွန်တော်ပြောတာအဲ့လိုရှစ်သိန်းစီးလိုက်ရှစ်သိန်းစီးပြီးတော့နှက်ထားလိုက်ဝိုင်းသိန်းကနေမှပေးလိုက်ရှစ်သိန်းပဲမြင့်ဆုံးရောက်တယ်ဟိုပါဘူးကျွန်တော်ပြောပြပါတယ်ကျွန်တော်ကတော့စီးကနေပေးလိုက်တော့အမှတာမခံဟုတ်တယ်တာမခံအဲ့မှမရဘူးဆိုရင်ကျွန်တော်တနည်းတစ်ပုံပြန်စဉ်းစားကြည့်ပါလေခွေးရောနော် ဒီနေ့ဝိုင်းတိန်ပေးထားလိုက်ပါရှစ်သိန်းဟုတ်ပါအမိဒါလေးရှစ်သိန်းပြန်စီးပြီနော်ရှစ်သိန်းရှစ်သိန်းโอเคလုပ်ပေးနော်ခွေးတို့လိုင်းတဲတွေကစုံပန်းလဲပါတယ်ဒီမှာစုံပန်းပါတယ်ခုံချိုးကြီးရယ်ဒါစာလေးလုံးပါအခွန်ကတော့ပြောမနေနဲ့တော့နော်ဒီမှာကြီးအခွန်ကတော့ပြောမနေနဲ့တော့ခွန်ကောင်းမှာကောင်းဗယ်ရီဂုဒ်โอเคလုပ်ပေးနော်โอเคရှိရင်ရှိယူနေမရအောင်တော့ဒီမှာကြောက်ကမှအတေးတက်မတက်တော့မသေ
我呢端山里外表太美了你要在那么在吗我以来去比赛到外嘛第六把位昨天啊比如说我们呢路外这里面的我老婆路外这里面的路外这里面的谁不知道在哪里哪里里面的这是要吵啊这边在的不知道吗啊不能定是定啊好了记没了在哪里你看这定位被他没有了鬼鸟搬个到票了搬个到票了老鬼我这定位没有了有了你快了故事说你嘛故意的吗故事说你嘛你看是真比他没呀不细胞八路的这样吗那个路的吗细胞八路
စီပေါက်ပါလို့အနာနည်းနည်းလုံလို့စိတ်ထားမြင့်ဟုတ်ခဲ့ပါဗျာဟုတ်ခဲ့ပါဗျာကိုကြီးရဲ့တခြားလေးကြည့်ပါလေကြည့်ပါလေကျွန်တော်ကြောက်တလုံးဘယ်တော့မှလက်လွတ်စပယ်ဈေးမပေးဘူးနော်ဘာလို့လဲဆိုတော့ဈေးများတော့လို့ချင်းအကိုတို့လည်းမကောင်းဘူးအကိုတို့မယူရင်ကျွန်တော်တို့လည်းမကောင်းဘူးဘလူတော့မှမကောင်းဘူးပွဲစားတော့ကောင်းတယ်တော့အညွန့်ဖြားလေးကြံသွားပါနှစ်300မှာနှစ်300ညတော့ရမှာတော့တရုံးကိုတော့တဆယ်မရတော့ဘူးလားတဆယ်မစည်းတော့ဘောစည်းတော့ဟုတ်ကျေးဇူးပဲဒီခုံလေးဘယ်လောက်လဲဟုတ်က50စီပါစီဟမ်တဆယ်အောင်ချိုင်းအောင်တဆယ်အောင်ဟမ်ခုနှစ်ပုံးချိုင်းတယ်ခုနှစ်ပုံးဘယ်တော့မှတော့50ဦးဒီနည်းကကဟမ်ဒီနည်းကကမရအဲ့တော့စီမကောင်းတာဟာရှိသေးစီဝါလားရှိသေးကျေးဇူးပဲတရားဝင်ကိုကြီးကျုပ်စွေးနာမထည့်ဘူးလားကျပန်းလေးမလားလားပန်းလေးဟမ်အားလုံးမဟုတ်တော့ညီလေး30ရောက်ပဲ30ရောက်ပဲပေါ်တယ်ကိုကြီးပူကျော်ရေကိုကြီးပူကျော်ရေဟာကိုကြီးကျုပ်စွေးထည့်လိုက်ပြီတော့ဟိုမှာထိတ်ဆုံးမှပေါ်လာလို့လေပြေးတော့လက်ကြီးပေးရမှာဘယ်ကောင်ကောင်ကိုကြီးကျုပ်စွေးထည့်လိုက်ပြီတော့ကျ30ရောက်30ရောက်ညီလေးဟမ်စေအောင်မရအောင်လောက်ရဘလမစီပါတော့ဟမ်ရှစ်သိဟမ်ဘလမစီပါတော့50လောက်မှမေးလို့ရပါဟွာကြည်ကွဲရပါတယ်ကွာမင်းဖြတ်သားပဲကြည်ပါပါမန်းကြည်တွေပါမကြည်ဘူးဒါလေးဘယ်လောက်လဲဒါလေးဘိုးဘီကိုအများကြီးမတော်ဘူး30ဟမ်ဒီကြောင်နေ့တိုင်းကြီးရတယ်ညီမလေးအေးမနေ့ကပြပါဘူးခင်ဗျ30ရောက်စီပါ30ရောက်ဟမ်30ရောက်ကဘယ်လိုဆက်ကြည့်လိုက်ပါဦးပန်းလေးနဲ့ပန်းမင်းဝါကြောင်းဝိုင်းတော့ပြောဒီမှာပြပြဆယ်ဝိုင်းဆိုတော့သူကြီးပဲပဲခန်းချအိုခန်းတော့အများကြီးအိုခန်းတော့ဆယ်ရောက်ပဲညီမလေးနော်ရောက်ချက်ပုံစီဝါချက်ပုံချက်ပုံဟုတ်ပြီကျေးဇူးပဲစီကွက်တော့မကောင်းဘူးကွာနော်ဒါပေမဲ့ကြောက်ကောင်းတိမ့်ရအောင်စီကွက်မကောင်းရင်လေကြောက်ကောင်းနေတိမ့်ပိုက်ရအောင်ကွာစီးဘယ်လောက်လဲဒါလေးကဟော70ဟမ်ဒီနေ့ပြောပါကိုကြီးရတယ်50လောက်ဟမ်50လောက်70ပိုက်မှလား30ကြိုက်တယ်30 30 30မရောဘယ်လောက်မှတော့50လောက်ဟမ်50လောက်ဘယ်လောက်ပေးလိုက်တော့50လောက်ဘာလို့ရှက်တန်းတလန်းတော့30ပေးပြီလားဟမ်မရောခဏနေတော့ကျွန်တော်ကြောက်ကြည့်ပေးမယ်နော်ကိုကြီးတို့ကြောက်ကြည့်ပေးမယ်ကြောက်ကြည့်ပေးမယ်ကော့မန်လေးတွေတက်တယ်နော်အများကြီးတက်တယ်မြင်ရတယ်နော်ကိုကြီးတို့ကော့မန်လေးဒီလိုင်းလေးနှစ်ဆယ်တကယ်ပေးသားလားလို့ဒီကြောက်ကတကယ်ပေးသားလို့ဟိုတိုးကိုကြီးအောင်ဟေးမင်္ဂလာပါကိုကြီးအောင်ဟေးမင်းရောက်သွားပြီလားကိုထုံးမင်းမင်္ဂလာပါကိုထုံးမင်းဆိုးတော့ကြောက်လေရစနစ်ကြိုက်တယ်ကွာစနစ်စနစ်ဟမ်အနည်းဆုံးဘယ်လောက်စီးပါတော့20မမီဘူးဟမ်မမီရောမမီရောဟုတ်ပြီအခွန်ကောင်းတယ်တော့ဒီကြောက်က20ထွက်သွားရည်မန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 ကိုအခွန်ညှင့်နေရပဲကိုပြည့်ပြောင်းရင်ကြောက်လေးမလာရင်တော့စီလာကြောက်လေးအစ်စီအစ်စီကိုဒီမအစ်စီအစ်စီ
哇，开单了呗，新币也开单了呗，老家人新币完了没弄？明天你们不录，明天来摸摸来吧。小李要来摘的话，谁那边么摘的？要比的话，我以后给我呗。生日不对。小李不老来等你。这是要炒，这是要。啊？阿布阿布。喂，阿东这边，是的，他看他看他几年了。啊，不老不老备胎喽，是真备胎嘞，谁要的喏？要敲钉的感觉。那这东我这东我俺钉的路喏，断路呀嘞。俺大妈看毛吧，谁不老了？等下你，等我先嘛咯，开楼咯。拉妹喂，我过两年你要没见到你咯？那你啊，谁的没有的？谁的没有的？多比边，就你啊，拉了。那你啊，扣啊，没扣扣了。啊，哎，就有空的娃娃孙了，哥，他地表特别有嘛，对吧？没空来的话，这娃娃花包就弄地也稳了不？喏，叫哪的？哥，买的，培养本来是干的，那谁能吸收吧？那培养那谁能吸收？要的这娃娃养生的，哥，对吧？大龙娃都就弄都培养上那的，哥呀，培养培养。龙娃培养上那的有钱了的吧，就是有了的不呢？培养上那的有温暖了，哪个你冷比我我我让你捏呢？冻人我嘛保不住他了不？培养上那可嘛不呢？对吧？我培养上那个，我上那也是一点不没事。啊，我就我唯一的念了是吧？就培养包括接的路去了不呢？你不看基本说到这个，我上那多年的嘛，钱呐碰碰的吧，赚来了我嘛，明年的碰了不呢？给买的过，那谁那些书包嘞？培养书包，太农不培养不呢？大家都一样呐，你培养到培养深度深度多的的，对的嘛，没得一多来摆呢，一多木来摆，你嘛说培养我嘛培养，一样呐，那把个五代你来碰到你来摆着呢，叫不拉嘞，不拉了呀？喏，这个不的就慢他嘛，就那姑妈，你路边叫的不要嘞，回头就那啥，你得不路了不呢？就那生了，第一批六生了，第一批六啊，都比我高那面干他了，不喏？好的，好的，你有累啊，对吧？哎，你啊，阳光来了，你有累啊，好的。别拉别拉，不不，西他那里没亚大贵的，西的恐怕拉票的不，那西他那里有拉票的。叫他来搞嘛，对吧？空空呗，空牛嘛，没碰空。那些技术片你录的，那些高度人生阿里没来的，但是我被他退下嘛，我说你他妈录的你也是，他退开了呀，不呢？他退了下的，我录像表，你退的嘛，你也录的起的，然后他阿子他退了下的。你问清你家人了，他明天出来到，你问清了没有？批多少回呢？你问清我呢？哎，你龙家的是？啥龙家？那你们呀，那谁要没有了？没有了，拜拜。你过来看一下，我都叫他妈试试的呀，这边也弄不落去呢，喏，那是呀。他说他妈，三年上岸的了，喏。三年上岸的了，应该来面试的呀，哪个屁股来？慢的嘞，慢的嘞，他快看你过来了。他们搞了搞嘛嘞，搞了搞嘛，搞那么个劲，搞呢，我喏。大家现在叫工地卡，工地卡呀，喏，工地卡呀，恁恁踢开了我喏，啊？懂的呀，哎？都是要给阿布鲁兰的，都是要给阿布鲁兰的，太光了，完了了，南美布鲁兰的了喏，太来着喏。
大力不闹了，大力。啊？等你再来，等你。是的。得势。不闹嘛喽？要得势，多位。希望了你嘞。啊，卖的话。จนเราจีบว่าพี่จนเราเดี๋ยวงาเจสีเมียจะเลยจนเราลุกไปเลยนะวันนี้ต้องพยายามกว่าเราพี่มางาชิพยายามแก่เราไปยังไงมั้งสีตาไหนนี่เนาะไปแค่ปิดหน้าของเราแค่ผมไปเสื้อเสื้อมาแค่เอาไปกูช่วยดูจนเราเลตเซเวสีไปไปตัดติ้งแทนไปไหมเนาะโอเคเนาะนี่เราเล่าเลยเล่าเลยฮะเอ๊ะเลยกูช่วยดูว่าทำไปเล่าเลยจนเราตัดเซเวทอดเดียวลูกวันนี้ลูกไม่ชิบวะไปเลยไปเลยตัดเซซีว่าอะไรตัดเซไปตัดติ้งเนาะเล่าบ้างอันนี้อะไร那等眼睛啊，没。这个来背的，恐怕我皮开了。看见这个嘛，哪个有牛的？没牙的我都牛牛给他了。有嘛嘞？等眼睛，我呀，都生那西皮了，不都等太远了？没呀，没不落龙啊，也没有。你把这这边老十里的呢，不都等那带娃去嘛？都等开娃去。那边高嘛嘞，那街路呀，一往多路呀。没有呀嘛。等着。以后的十里的不都等。那边没标到这边啊？那边一往多路呀，没喏，高嘛嘞。那边那边那边，没呀。没买嘛钱啊，没比如多嘛。没买货嘛嘞，没买生意没来啊。哎，你那叫他养没买？怎么样？谁做大鱼？啊，那给我这里面。哈哈哈！哈哈哈！打嘛，怎么一个大鱼嘞？哈哈哈！哈哈哈！我们这些。哈哈哈！我们。我觉得老板老板，都你过来，没下来过，没下来。特别刚比过，哎，叫谁做的？谁比的？你看那个表，今天弄的嘛？挂那个过了，挂了。多几两万咯？什么事情弄的咯？哎呦，你弄那个西塔，哎呦，看那表。就弄东西呢，对。你的枪东西呢，对，固定咯。你讲没呢，对的嘛。讲那东西呢，对，固定咯。你讲这东西，这是国地呗？你啊，那地产呢，涨不涨了？那地产呢，涨不涨了？要，怪这东西多呗。多呗。是咪咯？不过咯，伊哩伊哩那边来喏，特色那是吧？伊，我特地嘛喏，伊哩那边嘛喏。谁呀？阿爹，你那边嘛？你那边嘛？七十了嘛？阿爹要摘的，阿爹要喂嘛？喂嘛？阿拉嘛偏嘛了？是的。哎，没有，阿拉嘛偏嘛了嘛？阿拉嘛偏嘛？买拉皮你家都带毛包，带上来洗机啊，就没洗水皮包，洗机没了。改两回了，改两回了。那你吧？啊，那我这边改，别改了。那不是主要的呀？主要的，主要的，我这边搞的。洗没了，买。十阿贝他了，十阿贝他的，得三贝的，喏 ，OK OK， 接住吧，买的喏。他叫你别还在没了，别没了，我弄等他来着。现在在哪点？现在。哪里不闹了，鬼？等下表的，你你表吧，鬼。哪里啊？喏，就那水里那个表嘛，来来嘛。水地里边，几几里多少来呢？那是山里嘛，喏，那是地方也山。玩是多，内安的是吧？那多吧？玩年年年玩的是多，十七的他妈的玩是吧的？九天里边怎样嘛？少的他妈，少的他妈的是吧的？你你票吧，喂？那是要不要啦？那是要改改债的？那是要改改债的？阿贵？那是要改改股票嘛？阿贵，对吧？阿里水里里边喏，就那地铁老板买的。啊，老板的个头的啵，喏，就那安迪的啵，阿妈的，喏，阿妈的，水里呢，水里呢，白，啊，烟那么大，就那勒，我皮他都憋气了，还能赢不赢了？勒勒死呢，我都，交个啥嘞？我就那都不要。明个喇叭别，里啊那十七幺多，这五斤都要去明个喇叭喏，来要别大，别大，养起来不会让你贵嘞，明个喇叭，阿都明个喇叭，明个喇叭，用的呢，哎，那看我的呢，用的呢。听个喇叭 ，OK。
မကေအချောက်ကောင်းနေပါလေလားဟုတ်လေဟိုဟာလေးပြန်မလာတော့လားတရားဟိုဟာလေးစွာလေးဟိုဟာလေးဒီဒိုဟိုဟာလေးဝါရှာလေးဟုတ်လားပြန်ပြန်ယူခဲ့ကြည့်လေရှိတယ်ရှိတယ်ရှိတယ်ပြန်ယူခဲ့ဦးလေဘယ်လဲနော်ဝါရှာလေးချိုက်လို့ဟုတ်လားနေကိုဆုံးတော့ဟုတ်လားဟုတ်လားကြောင်းလိုက်ပြီလားဟုတ်လားဟောတော့တရားတုံးလည်းပြန်ရောက်တာ185ပြန်ရောက်တာဟုတ်လားကျွန်တော်မတည်ဘူးဟောဖုံးမဝင်ဒီပါစေးမိုက်ပဲကျွန်တော်မပြောရလားတနည်းဖုံးမဝင်ဘူးက185ပြန်ရောက်တာလမ်းပြာဘယ်ဖုံးစတာဘယ်ဖုံးစတာဘယ်ဖုံးစတာဒီနေ့ကဖုံးခပြပြဖြစ်ယူခဲ့ပြီလေနော်တကယ်တော့ဝေါ်လေးပါလေအခုလိုကုတို့အလူလေးလုံးရလုံးပါဆိုတော့နော်ကျွန်တော်လည်းငွေလေးပါလေးဖော်ပေးလို့ရအဲဝမ်းလဲဝါကုတို့လေးရနော်ကုတို့လည်းကုတို့လေးရပိုင်ရှင်လည်းဝမ်းလဲဝါကုတို့လေးရအဲဒီတော့20နီးနီးပေးပါ20နီးနီးစေစီးပြီးတော့စေအုပ်ကလေးလုပ်ပေးပါအောင်နော်မန္နာလက်ကော
မကြီးရင်မှာတော့မကြီးရင်အာဒါတွေကမိုက်တယ်နော်ညီလေးနဲ့အသားလေးကောင်းတယ်ခလေးဘလားလဲ50နင်းနင်းပြောညီမကိုကြီးနင်းနင်းပြောတာပဲအာမမေနင်းနင်းပြောတာပဲဟဲ့နင်းတာအမဟုတ်ကျောင်းစီသေးပဲပြောညီမကြီးစီသေးပဲပြောစီသေးရအောင်စီသေးရမပြောလေဟိုင်းဆန်းထည့်ပြလိုက်တာဟုတ်လားအရေးပေါ်နေတဲ့ထိတ်မှတက်ထားတယ်အနှစ်ခုနှစ်ဆယ်အောင်ရမလားဝေးပါဘလီယူဝေးပါဝေးကောင်းမရှိဘူးနှစ်ဆယ်အောင်ဝေးပါနှစ်ဆယ်အောင်ကျောင်းတော့မဟုတ်ရင်ကျွန်တော်မဟုတ်ရင်မဟုတ်ရမလားမဟုတ်ရင်နှမ်းပေါက်ထားလို့ပဲတော့နှမ်းလေးထည့်ထားလို့ဆော့တဲ့အော်လက်စလေးလာမယ်တော့ကျွန်တော်တို့အမလက်စလုံးတဲ့နေလေးမနေ့ကတင်ပေးထားတယ်နော်ကျွန်တော်ကိုယ်တိုင်ဖောက်ပြီးမှအဲရန်ကုန်ကကျွန်တော်မိတ်ဆွေပါနော်အနုပညာရှင်ပိသားစုလေးတို့ကိုကျွန်တော်လုပ်ပေးလိုက်တာလေးပါနော်အဲ့ဒီလိုမျိုးအဲ့ဒီလိုမျိုးအားလုံးကျွန်တော်မှရှိရဗျဒိုးစံလေးလေဟမ်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့တော့အဲ့ဈေးဖွင့်ပေးရမလားညီမဘယ်လိုလဲ20ဝေးပါတော့20ဝေးပါ20ဟုတ်တယ်ဟုတ်တယ်ဟုတ်တယ်20 20 20ပေါ့လေ20ပေါ့လေလို့လားဝေးပြောဝေးမယ်ပြောရဲ့လေညီမစက်ကတည်းက50ကတော့မှ10ဆဖွင့်လို့ရရင်လည်းညီမသိလားဟာ20ကို10ဖွင့်တာညီမအရန်ကန်ကောင်းတယ်ကဲဟုတ်တယ်တော့ပါလို့ပါဒူးတယ်ရှိရတော့ဒူးတယ်ရှိတယ်ကြောက်ကမိုက်တယ်ဗျသူကအပွင့်ဟိုဘက်ဒီဘက်အပွင့်တော့ကိုမြင်ရတယ်နော်ညီမဟုတ်တယ်ညီမဟုတ်တယ်ဟုတ်တယ်ကိုစီးကြည့်ပါညီမမေးကြည့်ပါကြောက်ကဒီလိုမျိုးကြောက်တယ်အခုရှိမှအများကြီးပဲကိုကမလုံအားလို့အခုတော့ဒီလိုမျိုးအားထုတ်ပြီးတော့ရမယ်ဆိုရင်ခုကောင်အရာနဲ့ချိန်ရမှာကြောက်တယ်အများကြီးရှိတယ်ကျွန်တော်ကအခုကဒီဟာမထုတ်ဖြစ်တာပါနော်တော့ပါညီမ30ဆိုတာနန်းနေပြီဒါတစ်ခုတစ်ခုဒါနှစ်ခုပေါင်းကို30ဆိုတာအဆိုးပါဟေးလို့ရှင်းမလားတခြားအရာရှိရဲ့နော်ညီမရှင်းရှင်းရှင်းဆောင်းတော့ဒါလေးတော့ပါလေးရောက်ပါတယ်ဒါကြည့်ပါဒါကြည့်ပါနော်ဒါလေးဘလို့လဲတက်ငယ်ချင်းဟဲ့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 ဟရှိသိသိလေတာတင်းနေတော့ဘာဖြစ်လဲမော်စီစာဖြစ်လို့ပါလေမော်စီစာလားကျွန်တော်မော်စီစာမှတ်နေရနေမကွာဘူးကြီးနေတော့မော်စီစာမှတ်နေရမော်စီစာဖြစ်သွားတော့အကြောင်းလေဘူးနာတာအပ္ပပါလေရောက်လာ
อะลิ้นไม่เหวงเนาะจะนี่ซูไล่แล้วอะลิ้นเหวงแล้วจะเจ้าก็ไก่แท้ไล่แล้วอย่าเนาะกูรอเสร็จแล้ว8ใบแม้ก้าวหน่อยเนาะลูลิ้นเนรก็อติชิบูอติชิบูอ่ะที่มาละปัดปูรอมากว่าจนละปัดปูรอมาว่าหัวแท้ไปอ่ะมะล่ะบาเลยဖြတ်သားထည့်ပြရမလားတာမခံတော့လည်းထည့်ပြရမလားကိုကြီးဟွာကိုကြီးအသိရှိဘူးဟွာဟုတ်ပါပါလူလူရံပြောင်းရင်ဟိုကောက်တော့ရောကြီးတော့ဒါရင်းတန်းကြီးရတာဘာကြီးမလဲရှင်းသိရမစည်းပြည့်နေတာ30စည်းွားလဲ30ဒေးမရဘူးတဲ့ဆက်လုံးမှာတော့ကိုကြီးကိုဆောင်ဝင်းမင်္ဂလာပါကိုကြီးရဆာကြီးကိုကြီးရဆာကြီးသူကနတ်ကျော်လေးနဲ့သွားတာပါတော့ကိုကြီးဆောင်ဝင်းမင်္ဂလာပါကိုကြီးကိုသားကောင်းတယ်ကိုကြီးကိုသားကောင်းတယ်ဒီကောင်းဆုံးတော့ဘာလို့တော့ချိန်ပါလက်မလာပါတော့ဟုတ်တယ်ကိုလီချောင်းဝေမတွေ့ရတာကြပြီကျွန်တော်အလုံးလုံးလုံးမရတော့လေခူရပါလိလက်မလို့တော့ချိန်ပါကိုကြီးမိုးလေးမင်္ဂလာပါဘာလို့တွေ့တာဘာလို့မိုးလဲဆိုတော့ဒီပေါ်တိုင်းကပေါ်တော့ကိုကြီးဆာကြီးနေကောင်းချမ်းမအဆင်ပြေလားခင်ဗျာကိုကြီးတတိယနော်ကိုကြီးကျော်တော်ဝင်းမင်္ဂလာပါဆွန်ကြီးလေးတဆဲကျောင်းဝလက်ဆက်လို့ရောက်ရလဲခွဲစားမိုက်တယ်ကွာဈေးပြင်းအောင်မရောက်နေလဲမသိမိဟာနဲ့ကြာရွယ်ဘူးမာဒီကလေးရကိုမောင်ဆမင်္ဂလာပါဟင်းဟင်းအောင်ကျော်မင်္ဂလာပါမိဟာနဲ့ကြာရွယ်ဒီကောင်မိဟာပါနော်ကြည့်ရတာအဆင်မပြေပါပဲဆိုတော့နော်ဟုတ်ကဲ့ဟုတ်ကဲ့ဘုန်းဆက်တော်တာဟုတ်ကဲ့ပါကိုကြီးကိုချပြီရလောက်ကတော့စပြီကိုကြီးကိုရတော့နော်ဒီတစ်ဆယ်စီးွားနိုင်တော့တော့တော့ညီလေးမစိုးတော့ဘူးရဆိုနှစ်ဦးနှစ်ဖက်မြရတယ်ခွေးကကိုကျင်းမင်္ဂလာပါကိုကြီးကျော်ရဲထမင်္ဂလာပါတစ်ဆယ်စီးွားလိုက်ခင်ဗျားလည်းမလိမ့်ဘူးလားဒီသူကဒီလက်မလောက်နေတော့လက်မလောက်နဲ့ကျော်ကြီးပါနေတော့ပြီးတော့ရှင်ကျောင်းကဆေးခေါင်းရမယ်တော့ဆေးခေါင်းရမယ်မျိုးပုံစံမျိုးဖြစ်နေတာဒီကောင်ကတော့အမြင်မှာတော့ပဲ့ပေါ်ရမယ်ဝါလူတွေပါခံတယ်ခွေးစောမင်္ဂလာပါကိုဖြိုးမင်္ဂလာပါเซฟได้บ่ได้ชื่อสุนัยขึ้นมาเลยจกก็ไจ่เลยกว่าซีบ่ไม่ซีอ่ะเนี่ยโหไม่อ่ะลงแล้วดิเนี่ยโหไว้ลงอ่ะคอยมื้อสมิงล่ะบ่ตัวไปนะตัวไปตัวไปได้ยังไม่ได้ตั้งแต่ก่อนเลยชื่อก็ได้ป่ะตัวไปကောင်းပြီလေရော့
အစိုးမရဟိုကမားနေပြီတော့ချက်ပေါ့တို့ဘာလို့နဲ့မားနေပြီတော့နဲ့လာကျူနေရတာမသိဘူးတေဘူးလာကျူနေရတာမသိတော့တို့ကဘာမသိဘူးဒါကြတော့ပျော်စီပြက်စီစကားပဲတော့ဟိုပြောတာဟိုလုကနေဟိုဘောကွာပြောတာဘောကွာနော်တကယ်တော့ပြောတော့အလုပ်လုပ်နေရဟုတ်တယ်နော်အဲ့ဒီစပြောလေတကယ်ရင်တရားစီပါတရားစီမှာဒီဘုန်းတော်ကတော့ဘုန်းကြီးပါဘုန်းကြီးပါဟုတ်ပြီပါဘုန်းကြီးပြောဟုတ်လားအမဒီဦးနာမည်မပေါ်တော့လို့ဟဲ့ဘုန်းကြီးပါနော်ซีบลောက်เลยดาดิซิมไก่ลาอุดเนกูนี่นี่ပြောจิเลยอะไรหรอมาบลောက်ไปท่าอะไรกูนี่ไม่ได้คุ้มมานี่ฮะไม่ได้คุ้มมานี่ซีกว่านี่โลเลยอ่ะจ้ะจောက်ตาเนเนวานี่โลเลยซิกว่านี่โลไปได้ล่ะฮะ30ไปจ่ายอ่ะ30ไม่เอาบลาวมาတော့อ้าไม่มาบลาวไปได้อ่ะนี่นี่ပြောจิเลย30ไปได้อ่ะ30ไปได้ไอ้မျိုးสุซี้ฉิ่งลงอ่ะเลยเนาะรู้สึกคนเรา30อ่ะไม่ไปတော့อะกูก็ไปไม่ได้ไป30ไปได้อ่ะแหละตัวจุซ้างโกเนเนอวาดะเนเนป่าเลยวาซีดิบายเนาะตั้วย้อชะลงไม่เอาเนาะจောက်ต้าวาราจောက်ต้าวาราเว้ยเปลี่ยนยางกวนเอายะเลยว่ะ20ยางไม่ญีดอกล่ะกุ้ยไม่เอาฮะไม่เอาถ้าอย่างจีบอยจောက်ว่าตาลิงเนเนวาละซ้านน่ะรอตลอดซ้านแหละပြန်ရောင်းဝင်တော့လွယ်တယ်เนาะပြန်ရောင်းဝင်ရတော့မဆိုးကခဲလိုက်ပါကွေကျွန်တော်10တင်းစီးလိုက်တာမရအောင်ချိတ်လေးချိတ်လေးဘလောက်မှလဲဒါလေးကဘလောက်ပြန်စီးမှလဲအဝါလိုင်းတော့နည်းနည်းမစိမ့်ဘူးဗျနည်းနည်းဝါတယ်ဝါကျင်တယ်เนาะချိတ်ချိတ်ကိုအပွားထွေးရင်မလင်းဘူးเนาะဒါတွေမှာမပေါက်ဘူးအမတို့မှာပေါ့နော်စတတဲစတတဲလောက်ပါကွာစီးပါလောက်ပါကွာစတတဲဒူးတယ်လေးရှိတယ်နော်ကာလာလေးလည်းလှပါလေကွာစတတဲI'm sorry.
ချင်းမဲနဲ့ဘော်ဒီမဲပြတာတွေတွေ့ရင်ပြောဦးနဲ့လာမယ်ရချင်းတုံးနဲ့ဝယ်ပေးမယ်နော်ချင်းတုံးနဲ့မော်ရဲတော်လို့ရှိရင်မျိုးကြောက်တွေကတော့လောပန်းအိမ်ဒီမှာသူပြစ်ထားတာမနေ့တော့ကျွန်တော်တင်လိုက်တယ်ရယ်ချင်းချင်းတုံးကနေကောင်းပါလေအမော်ရဲမှာဆိုလောပန်းနဲ့မျိုးကြောက်တွေဆိုပြစ်ထားတာနော်မယူမယူဘူးတို့တော့မရောซื้อบ่ล่ะซื้อดีกว่าซื้อมาฮะซื้อดีกว่าซื้อมาซื้อบ้านซื้อมาเอ้ยญาติเลวปรีดาอ๋อญาติน่ะไอ้คนเนี่ยไปเนี่ยยาไปอยุธยาอายว่าอ้าวพี่ว่าเลยซื้อเสร็จเนี่ยไปได้เลยกว่าเลยซื้อกว่าเลยเนี่ยแล้วก็ซื้อไม่ทันไปดูไปไข่เนี่ยเลยซื้อเสร็จเนี่ยไปได้ကိုကိုကိုပီဒီနဲ့ကျွန်တော်နဲ့20နှစ်ပြည့်ကြတော့သူမျိုး25နှစ်တည်းအောင်လိုက်ပြီလေ။ဒါကတော့ခွေ့။ဆက်ပြရတယ်ကျွန်တော်ကြာ။မမကောင်ပြောနေရဲကြောက်နေကြိုက်တယ်လေ။ရှိရင်တည်ယူခဲ့လို့ပြောမလို့။အာရုတ်တမ။ဟုတ်ကဲ့။ဒီကနေ့ဆက်ပြရအောင်ကြာတာ။ဆက်မပြီးတော့ဘူးလေ။အဲ20နှစ်စီးမှမစီးပဲနဲ့။20နှစ်မစီးဘူးလေ။အဲ့လောက်ဆိုလည်းစီးပြပါတော့။တော်ဝင်နဲ့ပါတမရတော့မှတ်မိနေသလားဟုတ်တယ်တော်ဝင်ကဒီမလေးချောချောလေးဒါလေးဘယ်တော့စီးပေးမှာတော့အဲကြောင့်မရတဲ့အတွက်ဆက်ကြည့်ပါစီးပါပင်ကြီးပါစိတ်ပြေးလာတာတစ်ဆယ်စီးပါလိုက်တစ်ဆယ်ဟမ်ဓာတ်တစ်ခုပဲယူမှာဒါမင်းလားနှလုံးရှိပြီတဲ့ကိုပီဒီယာမှတ်ထားရတော့ကိုပီဒီယာ230ရတယ်သူများ250တရားလာတယ်အဲ့ကောင်လေးလည်းရုပ်တမာပဲ230ပြရမရှိလေပြရမရှိဘူးအဲ့ကောင်ကတိကျတဲ့ပြီးတော့မရှိရပါဘော250ဆိုရင်ဘယ်အစီအစီမှာပေါ့ဘော230တော့230နဲ့မပြီးဘူးကွာပွဲခါတွေပါရှိတယ်မနေ့ပါရပြရပြီးတော့ဆိုတော့ဘာမှလည်းကွာတော့အဆောင်ရရတာတော့လည်းသူကြီးလိုက်ပြလိုက်ကွာလိုက်ပြီးမယ်ကွာကဲစနစ်စနစ်ဒါစီးပါလိုက်စနစ်ဟမ်အပြေလို့ရောစိတ်ကလာဒီမှာနာချက်ပါလို့ပါမပါလို့ရှင်တော့ကောင်းဆက်တသိမ်းပေးတာမရဘူးတဲ့ကလေးသားဘယ်လိုပြောခဲ့လဲဒါတို့ကဟမ်ဘယ်လိုပြောခဲ့လဲ15လောက်မှစဉ်းစားပါတယ်15လောက်မှစဉ်းစားပါတယ်ပစ္စည်းလိုင်းကစုံမဲမဲတာစနေကစနေထဲမှာစေဝင်ပေးတာစနေမို့ကျွန်တော်ခုတော့17ပဲပေးတာတို့ကပိုင်ရှင်ကပြောတာစနေထွက်တာလို့ပြောနေတော့ဝယ်သားစီမှာကျောင်းကတော့လက်ဆက်သေးတယ်။ဒီမှာကိုးတွေပါကြံနေတယ်။အခုတို့ဒါအခုမတော့15လို့ဆိုစဉ်းစားပါတယ်နော်။ဒါအခုတို့ကျွန်တော်တို့ခေါင်းကြောက်ဝယ်ပြက်လို့ရှိရင်ဒါမျိုးအောင်လို့ဆိုမလွယ်ဘူးနော်။အများအောင်မိသားဝယ်ရတာတပန်းတော့တားတယ်။ဆုံးကအတိတ်လိုင်းပေါ့နော်။အတိတ်တွေပါထုတ်ရမှာ။စနစ်စနစ်စီဝါလိုက်နော်လောပိရာတော့ဟာငါတကယ်ရင်ဟာလောပိရာတော့ပေးစမ်းမရှိနေဘူးပေးစမ်းမရှိရင်30ဆိုတော်ပြီလေးစီးွားလိုက်မရလို့ရှင်ပြန်လာဖြေလိုက်ပေါ့ကွာစဉ်းစားရအောင်မစီးမတဲ့ဘူးနော်
ကျေးဇူးပြောမှာပဲစိတ်ကမကောင်းသူလည်းသိတယ်ဟုတ်တယ်မလားငါတို့လည်းသိတယ်ဆက်စီအောင်တော့မရပြန်လာဖြေလိုက်ကွာပိုင်ရှင်တေချာမေးခဲ့လိုက်ဟုတ်ပြီလားဟုတ်ပြီလားဟမ်နည်းနည်းမရပါတော့စီကြီးမသိပါလေရမရစီအောင်တော့စီတဲ့မှာမစီမတဲ့ဘူးဘာရှင်နေရာတော့ပြောင်းမယ်ဟမ်ဘာရှင်နေရာတော့ပြောင်းမယ်ဆရာတို့ဘလို့ပြောပြောလေကြောက်ဖို့ပဲမူတည်တာယောစနစ်စီဝါလေးစနစ်ဟုတ်ပြီလားမနေ့ပြောခဲ့ရတာဗာညာလှုပ်လိုက်ပါပါဟုတ်တယ်မလားဆရာလို့ဆိုတော့ပြောလိုက်ပါတမီတော့ကွာကျေးဇူးပဲအေးစနစ်စီဝါဟေးစောစီဒီနေ့ခဏလေးကြောက်ပြလိုက်အောင်စနစ်စီဝါစနစ်โอเคလို့လားโอเคလိုင်းတဲရွေနော်ဝယ်ပြီးမယ်နော်ဝယ်ပြီးမယ်မနာမနာလာပေါ်လာကေအတင်ခရဆောယုံမင်းနဲ့ဟုတ်ပြီနော်အတင်ကြဆိုယုံမင်းချက်ပေါက်မှာဖုန်းနံပါတ်ချက်လာပို့ပေးလိုက်နော်ရဆိုအဲတော့မိုက်အယောင်ပေးရအောင်ဆီလေးနော်ဒီလေးကိုရောင်းပေးနေကြလူရဲ့ကြောင့်ဒါလေးဘယ်လောက်လဲရဒီကောင်50လောက်သေးမယ်တစ်ဆယောက်ပဲရောင်းရတယ်ဟုတ်တယ်ဒီတော့အဲ့ဒါပြန်ရှစ်သိန်းရှစ်သိန်းရောင်းပါလေဘယ်လောက်မှာတော့ပါရရဒီဟာချက်ဒီမော်လို့ဒီနေ့ဘယ်လောက်လဲငါကဒီကမေးလို့ရတယ်ဟာဒီဟာလေးမလို့ဒီမော်လို့ဟောတယ်ဟောတယ်ဒီနေ့လာသတိကြီးမရှိဘူးတဆယ်တဆယ်ဘယ်လောက်မှတော့ပြန်ပြလိုက်ပါ3လားဆိုတော့မေးပြလို့ရတယ်ကျွန်တော်ဒီမော်ကတော့စနေတိုင်းညဝိုင်းလာမလားဒါတဲ့ညဝိုင်းလာတယ်လုံကဝိုင်းဖို့ဟောဒီကောင်3နိုင်တော့ပြီစနစ်ဒီကောင်လေးစနစ်စီးပြီးတော့ကိုတို့ line တဲတဲ့ကိုရင်တော့စနစ် okay လုပ်ပြင်းတော့ကိုတို့ကိုတော့ကိုထဲပြီးတော့ပြီးသွားတော့ဟမ်ဒီကတော့ပြီးသေးတော့လေမိမာလေးတော့ဆက်နေဦးကေလို့ပြေးလိုက်တော့လိုက်တဲ့ရင်တော့လိုက်မတဲ့ရင်တော့မလုပ်ကြတဲ့တော့ကိုတော့တော့မြန်လေးဒီကောင်ကနည်းနည်းသေးတယ်နော်အပြပြလေးပဲဟာဒီကောင်ဘာလို့ပြားသွားလဲမသိဘူးကွာနော်အချောပဲရှင်းလဲမိုက်တယ်သူကပြားတဲ့ဟောင်းသူကဖြက်ွက်ကိုရောက်ချာတွေရတို့လားထိတ်မှဖြတ်သားတွေရဈေးဘယ်လောက်လဲ80 80ငါပြတာ80ပြီကွာတယ်ကိုကြီးဒီမှာနာကြောင်းပါတော့လက်ရထဲပြောင်းမပါဟမ်လက်ရထဲပြောင်းမပါအမေလက်ရတွေပါ80သိန်းစွာလဲ80 80အာဟမ်80 80နီနီမရမှာဟုတ်လားဒီနေ့မပေးနဲ့ကိုကြီး80กว่าရဆိုအနာလို့ကိုကြီးဟမ်အဲ့ဘာလဲနီမရပါဘူး30စီးလိုက်လို့30ခုံစားမော်နော်ခုံစားလို့ပြောရမှာဒီကောကြောက်တာဒီကျွန်တော်တို့ဖြတ်ထားတဲ့အနေသားမှာဆိုရင်ကျွန်တော်ကြောက်တာနံပါတ်က6ခွဲ6ခွဲတော့ရောက်တယ်နော်6ခွဲစနစ်စီဝါလိုက်စနစ်စနစ်ဟုတ်ပြီကျေးဇူးပဲကိုကြီးအပါမဲလေးရေမမော်လာအပါမဲလေးလေးဆိုကြရတယ်ရေဘောတရားရစင်တော့မိုင်ဘော်ဒီတက်ไก่လဲတော့ညမနေ့ကไก่တယ်ไก่လဲတော့မင်းကြီးလို့မင်းကြီးလို့အိုင်းတယ်မော်စင်ကြီးပဲပါပဲငါတကယ်ကြီးอ่ะชิดได้แล้วช่างเลยหึโอเคเลยนะพี่ๆไม่เอาไม่ได้กูมาเลยนะ
我这等你来。对呀，来来。哎，这边那个你呢？他不要那边生意的。说那么给，说那么给你呢，不啊？白屋里没有这里呢，不拉了。你那边不？你不拉吗？别忙。你那小事是的，奶奶管的那回。那是要家的。那是要不？别进来，我知道。害羞，不是你的。关注。老板了。你礼拜六，你礼拜六不？说的你来呢？说的你来，好的，一包都来，生日了吧？အခုကအစဆိုတော့တရားဝလာဟိုအရှိရဆုတာဆောက်တာလည်းလေရှိတဲ့ခါကျတော့အဲမမှုတွေဟိုချိန်ရဒီကောင်းယူနဲ့ဆက်နေသိမရအောင်နော်နှကောင်းမလို့ဘူးကျွန်တော်တို့အချက်လိုင်းနဲ့ကြည့်နေတာจอดเป็นเงินเสร็จตรงเอาไปเจอด้วยซีเลยฮะนี่อะไรซีอะมาไหมซีอะไรฮะเอาใจเด้ฮะเอาใจเด้ตาช่วยเลยเปล่าเยอะวายเลยหมดเลยเป้วายเลยฮะเดี๋ยวมาเสียมาเก็บผู้เนี่ยเดี๋ยวไปเสียมามีนะเสียไปได้ไหมไปสิไปสิมาเสียมันนิ้วเนาะมาเก็บผู้ไปไหมได้อยู่เลยสังอาเดย์สังอาเดย์อันนับบาร์ดูอันนับมาพี่มาเลยโอเคเจสันนั่นสิเนี่ยไปทายเจสันว่าชื่ออะไรตรงนี้ชื่อเสร็จแล้วมาง้าเสียเอาใจเด็กง้าเสียนี่ไม่ปนิ้วเว้ยมาเว้ยมาเนาะนี่ไม่เอามากูเป็นยังไงมาเลยสังอาเดย์พลาวมาเลยพลาวมาเลยเจ้าด้านนั่นเนี่ยช่วยเลยกาลาไปเสียสังอาเดย์สังอาเดย์ไม่มากูอะตาเลยตาเลยบ้านเราเลยอะไรดิตาเลยอะไรดิเดี๋ยวเลี้ยวความมีอะไรฮะนี่เจ้าจีเลี้ยมีอะเดี๋ยวเลี้ยวมาเซไว้ก่อนมันมีอยู่เป็นเนี่ยนี่นี่บ้านเราซีบ้านเราเตียซีเป็นไหมเฮ้ยมันเต่าเลยเต่ามาเต่าเลยฮะเต่าเลยเต่าเลยเท่มาตีอยู่เลยเท่มาก็ได้ตรงมาแค่สุดยอดที่ผมเป็นไว้โอเคอ่ะเป็นอะไรเราดีสวยสมุชีแล้วเนาะจังสิบดีซีอูไปลงมาแล้วละกว่าทั้งไงเนี่ยงาเสียเอากันมันยี่หรอวะเมียวะจะเสียใจเลยจะเสียเล่ยอะไรนี่ไปอายุไรนี่เล่นยุ่งเสียมาเล่ามาหรอไปดูมันชิวเลยเมื่อไหร่
လေးကလေးလေးကျွန်တော်ဟုတ်တယ်ဟုတ်တယ်ဘလို့စစ်ဟိုဟာလောက်ပါအယုတ်လိုက်ပဲအော်မင်းတသေးလေးကွာဖြစ်နိုင်မယ်ဆိုပြောကြည့်ဖြစ်နိုင်လိုက်မယ်ကွာမဖြစ်နိုင်ရင်တော့ပြီဖြစ်နိုင်မယ်ဆိုဘယ်တော့ပေးထားလဲဟုတ်ပါဗျာအဲ့ဆိုစီ30စီးလိုက်ဟာဟောရတဲ့အဲ့ဒါပဲလေမနေရဘူးပြာတော့ဦးကြီးတင်းသားအော်အဲ့ဒါကြောင့်ပြောတာပါမျက်စိချင်းသိမ့်မကွာပါဘူးလို့မနေ့ကတော့7နှစ်ပဲစီးရမလား15 25လားဟမ်20နဲ့ရောင်းပေးတယ်ရောင်းပြီးလိုက်တာစိတ်ဆိုးတယ်ကွာခင်ဗျားတို့ဘောဒီဘောဒီကဘောဒီနောက်ကျလိုက်စိတ်ဆိုးတယ်ကွာငါ့ကိုကြောက်လားမရောင်းမကြောက်ဘူးဟုတ်ပြီရတော့ငါတက်ပေးမလို့ပဲကွာ15လည်းမရတော့ဘူးနော်ဟုတ်ကြว่ามันตัดไหนเหรอว่าตรุยอมไม่ได้แหละ20เนี่ยมันเนี่ยซีบะเปียอยู่ซีบะเปียจะบ่รู้รู้อย่างบ่ทุกข์เว้ยโหเนี่ยนอกจ๋าอ่ะกูเลยไปเนี่ยเว้ย15ถ้าอะไรบ่ล่ะเลยตะไดเว้ยซีเมยดาเลยณไดเว้ยซีเมยถ้ากูก็นี่บ่รู้ณไดเว้ยเปลี่ยนไปดาအဲ့တော့တည်းကလည်းမင်းကတည်းကပဲပြရမစည်းလို့နောက်ဆက်နှစ်သိန်းနေပါဖြစ်သွားမှာတော့ဒါကျွန်တော်အခုပူရင်မလို့ပြန်ပြေးဒါလေးမလားလဲ400ဟောပါလေဒီလိုပြောလေ400ကြာမှာမဟုတ်တာဘာလို့400တော့ဟောကိုကြီးကနင်းနေကက်ကက်ပြောပါကိုအရှင်းရှင်းနေပဲဒီနေ့တရား500ရမလား500ရမလား500ဟောဘာစေဟောအစံလေးအမဲ့လေးပါတယ်ရှစ်ခွေရတော့တေးတေးမမွားလေးတေးတေးမမွားလေး50ယောက်ကြိုက်တယ်ရမလား50ယောက်ခွေဝေးမှာမလို့ပေးရမလားညီလေးစေးပေးရမလား15တိတ်ဘယ်လောက်မလဲ30ပေးထားတာနင်းနီးပြောလေရှစ်ခွေရလေလေကင်းလေးပါလေဟုတ်ကဲ့ပါကိုရီဟုတ်ကဲ့မင်္ဂလာပါဗျတော့လေအောင်မရဘူးပေါ့တက်ပြလို့ရတယ်နော်ဒါလေးမရရင်ညီမဘိုင်ဘိုင်မူလာကတော့စမူစာပဲကောင်းတယ်နော်အင်းဝါဇောင်းဝလာမနောလာမနောအေးစေးမပူနဲ့မပူနဲ့ကိုကြီးတို့စောင်းရောက်တော့မှာစောင်းရောက်ရင်သူ့လိုလိုအေးလာလိမ့်မယ်မပူကြနဲ့ကိုကြီးတို့တောင်းလာဆရာဆရာတော့18နဲ့ဒါလေးကဘယ်လောက်လဲဟာဘယ်တော့ရှိမဲ့သေးလားဟမ်90လောက်ပြီးကျင်တာဟဲ့လေတင်းကြီးမိုင်းချောင်းတင်းကြီးမိုင်း80ဟာရောဒူလေးရလဲနင်းနီးပြောပါနင်းနီးနင်းနီးပဲဟမ်တော်ရတာကိုလူတွေမအောင်ဘူးအာညီကိုတွေကွာကိုရမဖိတ်သားပါနဲ့အမှန်ကန်လုပ်ပေးသားပါဒီကောင်မတည့်တော့150လောက်ပြောလိုက်ကောင်မတည့်တော့ကောင်မကောင်ကောင်မကောင်တင်ငယ်ချင်းအဲဒါတော့ကြိုက်ပြီကွာငါတို့ကိုကြီးရက်စာမာရတာပဲတွင်တွေ့ရဖို့ပဲလိုတော့တာဖုန်းကွင်းမရကွင်းရမလားကြည့်မယ်နော်ခဏလေးနော်ဒါလေးတွေဦးစားပေးလာဟောပဲဒါလေးကဘယ်လောက်လဲမကြိုက်ဘူးတော့150ဒီကိုကြီးတာဘယ်လောက်စီးပါတော့နင်းနီးပြောကြည့်နင်းပြောတာကွာဟမ်မဟုတ်ဘူးရဲ့50လောက်ပြည်လားအာအဲ့တော့50လောက်ကြောင်းမမို့တာကိုကြီးက30စီးသွားလိုက်က30 30ရဘူးဟမ်ဘယ်လောက်ပေးထားရုံဘယ်လောက်ပေးထားရလဲ50တော့ပြည်ထားတာကွာဟမ်50ပြည်ထားတာ50ပြည်ထားတာအဲ့ဒါစီးနေပြန်စီး50ပြန်လို့တော့ငါတော့နိုင်တာပဲမသိဘူး50ပြည်ထားတယ်ငါတော့ခွေးနော်အခုချိန်ကတော့အာနာလည်းမလို့နိုင်ရပါချိန်နေမကောင်းဘူးအော်မလို့အောင်ငါ့ရေအေးလို့ကဲကွာဈေးမချင်တော့15กว่าကဲဟုတ်ပြီနော်အေးဝေးလုံးနဲ့กว่า50ထပ်ထားဆိုတော့สูงก็เนี่ยตะลงล่ะดูว่าตะลงเล็บป่ะเด้อดูอ่ะ
ဘကဖယားမျက်နဲ့တော့အမေအကြောင်းတင်မတော့အမေပေါ့နော်ဒီဘကယဟန်နာယဟန်နာကတက်လုံးလက်ထဲမှာလုံးဝတက်လုံးကင်ထားတယ်တက်လုံးကတက်လုံးစိတ်တက်လုံးစိတ်ပေါ့နော်ဒီနေ့ပြောဆယ်ပဲဟာပူတယ်50ရောက ချပါတယ်เนาะကျေးဇူးကပါပါဘွေကျွန်တော်ဘက်ကလည်းတက်နိုင်တာလေးတွေကိုတို့ဆောင်ရွက်ပေးပေးချင်ပါတယ်ပေါ့เนาะကိုတို့ဘက်ကလည်းတက်နိုင်တာလေးတွေကိုညီပေးဖို့မျက်တာရက်ခံပါတယ်เนาะအဲကိုတို့လိုမျိုးဒီဟွာပေါ့အဲဝိုင်းနာရှင်ညီကိုတွေရဲ့အကောင့်တွေဖုန်းတွေတွေကိုဝယ်သွားရအောင်ရောက်သွားရအောင်ကျွန်တော်ရဲ့ line လေးကိုလိုက်ရဲ့ရှင်လေးနဲ့ကိုညီပေးချင်းဖြစ်ဟိုကျွန်တော်ကိုကိုညီပေးကြပါအောင်လို့မျက်တာဟိုမျက်တာရက်ခံပါတယ်ချိန်ပါเนาะအဲ့ဝေးလေအရန်ဝေးလေဘလောက်မှလဲတေယောကအတူတူလားဟုတ်ပါဘူးစီတော့မစီရတယ်မရဘူးလေဘလောက်မှလဲ60 60ထွက်လာကြောက်90နဲ့စီလို့လေတော့ကွာတော့ပွဲစားဖုံးဆက်ဆံမလို့ပိုင်စင်းလမ်းပြီးဖုံးဆက်တာဆိုတော့တော့ပိုင်ရှင်လေးစိတ်မဆိုးပါနဲ့လို့ကိုတို့ကဒါဟိုအကိုအချင်းချင်းနေဆိုတော့လေကျွန်တော်လည်းမြင်နေသေးလေးပြေးကြည့်တာပါအကူတို့ကြောက်တာဈေးရန်ထွက်ထားတယ်ပေါ့နော်မြင်သွားတယ်ကွာသွားတယ်ဆိုရင်လည်းနားလေပေးပါဒါကြောက်တမားရဲ့တဘောတဘာပါပါပဲနော်ဘလာမစီမလဲလို့25 25ဟမ်25စီအကူကစီးပေးရပြောလိုက်ဘာဖြစ်ပြီနော်25ဒါလေးဘလာလဲအဆူဒီပါလာပေါ့ဗျာအိဖိနေတဲ့ရေမကြိုက်ဘူးလားဝင်တော့ရမ်းလာတယ်ကြည့်ပါလားဒါလေးလောက်အောင်ဒါလေးကလောက်ပါပေးကြည့်ရမလား30ဘလောက်မှလဲ30ဗာကြည့်ရမှာ25နဲ့စီရမင်းရတယ်တတိလေးဒါလေးကဟုတ်ပါစီပါဟိုအပြင်တက်ပေးမယ်ဟုတ်ကဲ့နော်ဘယ်လောက်မှဖြစ်ပါလဲ50နဲ့50နည်းနည်းရမယ်ဘယ်လိုမှမဖြစ်နိုင်ဘူး1 2 1 2လောက်ပါ1 2 15กว่า15 15ပေးကြည့်မလားကြိုက်လို့တော့ကွာဖျားပုံတော့တယ်ဘယ်လိုကြိုက်တာဟုတ်ကဲ့ကွာနော်ဖျားပုံတော့ဆိုတော့တကယ်ပါထူထားတဲ့ဗဘူးလက်ရာတွေကိုလည်းတကယ်လေးစားပါတယ်နော်ဟာတော့စီညီမအားလေစီကမကောင်းလို့တော့ရစနစ်နဲ့စီရတာအရင်တော့ဆိုတာမျိုးဒါတော့လည်းစီရဖို့ဆိုမလွယ်ဘူးရပါသေးတာစူကောင်းလိုက်ကြောက်စီးပြီဆိုလို့ချင်းတော့ဒါလေးဘယ်လောက်လဲဒါလေးဟော150ဟမ်ဘယ်နာများတော့ဒီတော့ပေးကြည့်လေဟမ်50ယောက်ပဲဝေးတယ်15တိန်15တိန်ဟုတ်ပါတယ်ဟမ်ဟုတ်ပါတယ်ဘယ်လောက်ပေးတာတော့20ပေးတာ20 20ဓမ္မဈေးကျုံပြီကွာမြေဒီလိုကြည့်ပါ15တော်ပြီကွာ15ပွဲတစ်သိန်းလက်ရရှိရသိတယ်ရငါတို့လို့မဟုတ်ဘူးငါတို့တော့ဝယ်ပြီးရောင်းမှာကွာဒီကြည့်လိုက်မလားဟုတ်ပြီ15တိန်စီးပြီတော့ okay လုံးလိုက်လိုက်ကြောက်လိုက်ကြောက်လိုင်းတဲလေးတွေကွာโอเคလောက်လိုက်တော့အရွယ်ရတော့နေဘူးငါလခွေဟွာတော့ရှိပါ12ပိတ်တာ10ပိတ်တာ12ပိတ်တာဝင်းကျင်တော့ရှိမှာတော့ဒါ15တိန်စီးပြီဆေးအောင်ပရီဘောကဟုတ်ပြီကွာစီးမယ်ဟာဒါတော့50နေစီမယ်နော်50နေမေးကြည့်ပေးမယ်တူကတော့150ခေါ်တယ်ကို50နေမောက်ဖြစ်ပါတယ်30အောက်တော့မလွယ်ဘူးပေါ့နော်အမ
ကျွန်တော်စကားလေးပြီးသားတယ်။နားလေးကိုအနားဆောင်မပါဘူးနော်ချောင်းသားလေး။ဒါလေးကိုကျိုးလေးနဲ့နော်လေဘေးမှာဝတ်ထားရရန်ချက်တွေရှိတယ်နော်။ဝါရှာပေါ်တယ်ဗျာဒါလေးကိုဝါရှာတော့ခေါ်ပါနော်ချယ်ဒီပါတချို့ကတော့။ဟုတ်ကဲ့။ဒါလေးနော်။ဟုတ်ပြီဟုတ်ပြီ။မစည်းဝါးအောင်နော်20ရက်။ဒါလေးဈေးဘယ်လိုလဲတကယ်ရင်มาเลยสิฮะมาเลยสิจะไปมั้ยเลยตังไงอ่ะชิ้นมาเนี่ยฮะยังบ่เลยงาติ๋ง6ออนเลย5ติ๋ง5ติ๋งฮะบ่ได้เจอกัน5ติ๋งบ่แล้วมาเหรอไปได้ดิแม่นจริงๆเนาะโอเคบ่แล้วมาเหรอลูกยัง50มา50มา30เอาไม่ญีรอบ่30เอาไม่เอา30เอาไม่เอาก็ดีนะไก่หลอกบอกว่าจ่ายไปแล้ว15แล้วก็จ่ายไปแล้วได้ไม่อิจฉาหรออะตะย่อเหรอเนาะพี่ทุกคนน่ะ10เอาซะแล้วต้อง20แล้วมาซื้อมาเปลี่ยนไปบ่บ่ลောက်จ่ายแล้วซะเราก็อ่ะพี่มะล่ะจิมาขนาดนี้ตะไคร้หลอกบอกว่ากูน่ะมาแล้วตะช้าหลุดอยู่ชื่อ